อัลลอฮ์มิงลาวะจันโอเย่เมียนมาโนลิปิดีชาแนลยานี้จูดูไลค์ไปครับเนี่ยโอเคจันโอดีนี้เนี่ยเบียวเบียวเมนนี่เลยอ่ะรอบาริเลสโซโรดีบ่บ่เนาะปงเลียวดิเช่ยังจีเลยเอามาจันโอเย่ดีบ่บ่เพจลีมาโนดินทับไปว่าเดจันโอเย่กองลีมาเลดินทับไปเดบ่เนาะเชียร์ทับไปเดไอ้กองเลียดินนี่ยาเราจันโอเน้นจีอ่ะมั้งเนี่ยโอเคดีมาว่าจันโอดีปงลูปงเดียวเราจันโอดีโอ้เปลี่ยวไม่เลย ตะเคกมาซาวด์เวนี่มาบ่เนาะที่เมียนมาเนี่ยมาเริ่มบ่ก็จะใช้ในงานดีเน้นย้ำยี่จะเดต้ามิวยอดด้วยปงแต้มิวบ่เนาะโอ้จันโอดีเปลี่ยนท่าบ่เนาะกาลาเร็วสั้นยี่ท่าบ่จันโอว่าเราใจลุ่มดีเต็มไปยังพี่บาร์เลยโอเคดีกองเล่นมาสักเกมมาดีวิวเล่นมาสักเกมมาจันโอเชนี่ยังดีท่าวิวเล่ดีก็อาไม่จะวางลูกน้องสู้จีมาเลยดีเนี่ยเบียวไปมาเราจันโอดีไลน์รูมอัพพลิเคชันนี่พี่บาร์เลยดีกองเล่นคู่ไปตรงท่าบ่เนาะ โอเคอะไรสรุปเช่นจันทร์ดีวิวเลี้ยวสั่งเลยอ่ะประมาณตรงนี้เนี่ยไลน์รูนี่เอาไว้มาไหมไลน์รูนี่เอาไว้ลงเช่นดีเราเรียกว่าไม่ดีเราเรียกด้วยเช่นเอาก้าที่มาเกลารีเนี่ยบางเรื่องนี้กูอยากปองดูบงบนเอาอู่มาบงไปบงไม่พี่เดี๋ยวบงเราขุดทับวิ่งเอาก้าอะไรสั่งเลี้ยวนี่เลยปะจันทร์เราเราวิ่งตามบอลมาเทลว่าโอเคอะไรสรุปเช่นอย่าไปดูเช่นโอ้สุดพูดเรื่องมาเทมาเว้นบีชามาปะ Okay, ada terus ini jadi di bawah ini biar yang kau melihat solo. Di bawah ini biar lebar. Di bawah ada jadi dalam yang nak kan seni yang ni macam biar pun nak kan seni yang ni soalnya. Oh, bobi smooth kita kau di ni liar. Okay, ada solo sih bawah ni utara lagi jadi di luar yang lain. Luar yang lain solo sih balam ni solo. Oh, mah light soalnya sih barai. Pemandu lo ni ni jadi mah. Oh, contrast soalnya jadi show light bah meh jadi. Rau show melihat solo. Jono show yang lisan jijawa bana, jono tungze caw tungze kuala di show me. Okay no, video sih jono di mah highlight, highlight gula jono di dalam me show cawa me, highlight suara jono di mah, madi lusin lene cangli nene tau video show deni lawji le bana highlight lolo deni hari ba. Okay di kongli jono show me, balau show me leso nase li law di show me. Okay video sih no jono di mah share lusi cawa bi. Share juga lah jenama timah me, timah me. Di villain sih tu awam puna share juga lah timah me. Jenama leh dah share lah tweet ni lah me. Biro sih jenama siang leh sih me. Siang lah jenama di bawah show cawa me. Siang show lah me no, show lah me baru di show me. Cepat sih jodih show lah. Cepat sih leh, cepat sih tu. Okay, baru di show lah me. Biro sih flat. Naya orang jenama timah barang me. Naya orang jenama tungse. อ่าต้องได้ชอบปะเนาะอ่าอยากไปเลยจันโอ้กูบอกยังมิวส์อาบุมูดีบีร์อ่ะเอาน่าบ่าวเงินลีบเลยจันโอ้ดูไปเลยปะเนาะโอเคเดี๋ยวอยากได้อยากไปซื้อจันโอ้ประถมมาเส้นนี้เนี่ยปีต่อไปดูดีอาเส้นของตัวมันดีอาเส้นของตัวมันสรุปจริงดีไปมาคาราสวาลิชิวาเลยเทเลวินเลยไหมพี่ลูกชิ้นโบซงมาดีอันบีแทมสวาลิโอจันโอ้ดูไปไหมเวลาดูมันเนี่ยนั่นเสร็จมันเนาะมีอะไรเลยมันก้าวเนี่ยเลยดีก้าวชดตัวเองเลยมันก้าวอาจจะเราจันโอ้เวลาดูมัน
တို့မှာပေါ့နော်အကောင်လေး69 16 16 14 15ဟုတ်ကျွန်တော်16လောက်ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ vibration ဆိုတာလေးရှိပါရဲ့ဒီကောင်လေးကိုကျွန်တော်တော့တိုးလိုက်မယ်ပေါ့40 41ရပါတယ်ကျွန်တော်40လောက်ထိထားလိုက်မယ်ကျွန်တော်ပေါ့ပြီးလို့ရှိရင် saturation ကိုတော့2 2 short လိုက်မယ်4လောက် short လိုက်ပြဿနာမရှိဘူးနော်ဒါပေမဲ့နည်းနည်းလေးမှုန့်သွားမှာဆိုလို့2လောက်ပဲ short လိုက်တာပါ okay ဒါဆိုလို့ရှိရင်ကျွန်တော်တတိယအဆင့်ပြီးသွားပြီအဲ့အဆင့်ပြည်နောက်တစ်ဆင့်အနေနဲ့ကျွန်တော် mesh ဆွဲထဲကိုဝင်ပါမယ်ပြီးရင်အနီရောင်စပါတယ်ကျွန်တော်အနီရောင်ကိုဒီမှာ73 74ဝန်းကျင်လောက်ထိရှော့လိုက်မယ်ပြီးလို့ရှိရင်ဒီ saturation ကိုတိုးပါမယ်ကျွန်တော် 30 ချောလောက်ထိတိုးလိုက်မယ်ခဏပြီးလို့ရှိရင်အောက်ကနေ luminance ဆိုတာလေးကျွန်တော်တိုးလိုက်ပါမယ်14 15 16ရပါတယ်အရင်ကြီးတိတ်ပြီးမကွာလာပါဘူးနော်โอเคပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ orange လိမ္မော်ရောင်လေးကိုရောက်ပါပြီလိမ္မော်ရောင်လေးကိုသွားလိုက်မယ်လိမ္မော်ရောင်သွားပြီးလို့ရှိရင်ဒီမှာ -12 ရှော့လိုက်မယ်နော်ရပါတယ်ကျွန်တော်ဒီကောင်လေးကိုတော့ကျွန်တော် saturation လေးကိုတော့ကျွန်တော် 20 ချောလောက်ထိရှော့လိုက်မယ်โอเคရပြီပြီးလို့ရှိရင်တော့အော် luminance ဆိုတာလေးကိုကျွန်တော်14လောက်ထိ14 15ရပါတယ်ကျွန်တော်14
sili lau bai tarai ok pilo shi no jono di ma awa yang yau bawi jono awa yang tawa me awa yang ara di ma jono ro ngase chau lau di tin lai me pilo shi ni situation wo jono zero sorry magnet dia di shop me pilo luminance wo jono plus dia di two lai me ke no pilo shi green si yang yau bawi sing ara di tai me jono 30 chau lau di shop lai me ခုနော်ပြီးလို့ရှိရင်စီကျူရီရှင်ကတော့အဆုံးထိရှော့ပါတယ်။ခေပြီးလို့ရှိရင်ဒီကောင်လေးကြတော့ကျွန်တော်ဒီမှာ40ကျော်လောက်ထိပဲရှော့မယ်။ခေဒီပြင်းနေကျွန်တော်နေနေစကြလာပါပြီ။ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာမိုးပြရောင်လေးပေါ့နော်မိုးပြရောင်လေးခေါ်မယ်။အကောင်လေးကိုကျွန်တော်ဒီမှာ86ခွန်းလောက်ထိတင်ကြည့်လိုက်မယ်။86ရပါတယ်86ရှစ်လောက်ထား။ခွန်းလောက်ထားလိုက်မယ်။โอเค ပြီးလို့ရှင်ဒီကောင်လေးကိုကျွန်တော်စီကျူရီရှင်းလေးကို32 လောက်ထိ32 32 32 လောက်ထားလိုက်မယ်။โอเคပြီးလို့ရှင်တော့ဒီကောင်လေးကိုကျွန်တော်မိုင်းနဲ့40နှစ်လောက်ထိထားလိုက်မှာနော်။โอเคရပါပြီ။ပြီးလို့ရှင်တော့ကျွန်တော်ဒီမှာဘလူးအပြာရောင်ရောက်ပါပြီ။အပြာရောင်ကတော့ကျွန်တော်ဒီမှာ16ခွန်းလောက်ထိထားလိုက်မယ်။ လို့ရှင်ဒီကောင်လေးကိုကျွန်တော်36လောက်ထိထားလိုက်မယ်။โอเคပြီးလို့ရှင်လူမီနန့်ဆိုလေးကိုကျွန်တော်6ခွန်လောက်8လောက်ထိရှော့လိုက်မယ်။ကျွန်တော်6လောက်ခဲ့ထားတယ်။โอเคဒါဆိုလို့ရှင်ဒီတော်လေးကိုကြည်ရဆင်ပြေနေပေါ့နော်။အဲတော့နောက်တစ်ခုနေတော့ကျွန်တော်ဘရောင်းညူရောင်လေးပါ။အညူရောင်လေးကိုဘရောင်းထိသွားမလဲဆိုတော့ကျွန်တော်ရှော့ပါမယ်။58 လေး59ရပါတယ်။58လောက်ထိရှော့လိုက်မယ်။ပြီးရင်ဒီကောင်ကို68လောက် โอเคโอเคပြီးလို့ရှင်တော့ဒီမှာလူမီနန့်ဆိုလေးကိုကျွန်တော်ဒီမှာတိုးလိုက်မှာမရှော့လို့ရှင်ဖြူလာတယ်ကြီးသွားတယ်ပေါ့နော်တိုးလိုက်မှာကျွန်တော်ဘယ်တော့တုံးသက်9 36အဲဒီလောက်ပဲထားလိုက်မယ်โอเคဒါလေးပြီးသွားရင်တော့အောက်ကနေကျွန်တော်ကြက်သွေးအောင်ခေါ်မှာပေါ့နော်ဒီရင်ပေါ့နော်အဲကောင်လေးကိုကျွန်တော်ဒီမှာရှော့လိုက်မယ်နည်းနည်းလောက် 24လောက်ထိတင်လိုက်မယ်ဒီကောင်ကိုကျွန်တော်40နှစ်လောက်ထိတင်လိုက်မယ်43 42ထားပါရပါတယ်အဲ့လောက်ထိโอเคဒါဆိုလို့ရှင်ဒီဒီစင်ရတော့ပြီးသွားပြီပေါ့နော်โอเคပြီးသွားပြီဆိုလို့ရှင်ဘာလို့မလဲဆိုတော့ဒမ်ဆိုတာလေးကိုနှိပ်လိုက်ပါโอเคကျွန်တော်နောက်တစ်စင်အနေနဲ့ဖယ်ထားမလဲဆိုတော့ဒီဘက်ကိုသွားပါမယ်ဒီဘက်ကိုသွားပြီးရင်ကျွန်တော်ဒီဒါကတော့ကျွန်တော်တက်ချာဆိုတာလေးကိုကျွန်တော်ဒီမှာ20ကျော
ျွန်တော်20လောက်ထိလျှော့လိုက်မယ်နောက်ကသစ်ပင်တွေကိုကြည့်ပါတော့ဒါအလျှော်တိုးကိုယ်ရဲ့ဟိုပုံပုံမူတီးပြီးတော့အလျှော်တိုးလေးလောက်ကြပါတော့โอเคရပါပြီကျွန်တော်တော့ဒီလောက်ပဲထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအပေါ်မှာကျွန်တော်ဒီကောင်လေးကတော့ဟိုဘက်တော့ပေါ့နော်ပြီးတော့မှာပေါ့နောက်ဆုံးဆင်းရောက်ပါပြီအမ split down ဆိုလေးရှိပါတယ် split down ဆိုလေးကိုကျွန်တော်ဘလောက်ထိရွှေ့မလဲဆိုတော့အပေါ် highlight ကိုကျွန်တော်ဒီမှာဆွဲသွားလိုက်ပါဘလောက်ထိဆွဲမလဲ200ကျော်ထိဆွဲလိုက်မယ်ကျွန်တော်ဒီမှာ220ဟိုကောင်ကိုကျွန်တော်ဒီမှာ hook ဆိုလေးကို220608ရပါတယ်အဲဒီဟွာလေးကိုတော့နောက်က saturation ကိုဘယ်လောက်ထိထားမလဲဆိုတော့ကျွန်တော်20လောက်ထိရှော့ချလိုက်မယ်ဘေးကိုဆွဲရင်ကြီးလာတာပေါ့နော် high hook ဆိုတာလေးက saturation ကတော့အပေါ်အောက်ကစားတာပါအပေါ်အောက်အောက်ကိုရှော့လိုက်ရင်ရောလာပါလိမ့်โอเคကျွန်တော်ဒီလောက်ထိထားမယ်ပြီးလို့ရှိရင်အောက်က shadow ရောက်ပါပြီ shadow ဘယ်လောက်ထိရှင်းမလဲဆိုတော့ကျွန်တော်တို့အဲဒီမှာ31 32ရပါတယ်ပြီးလို့ရှိရင်ဒီကောင်လေးကို saturation လေးကို6လောက်ထိရှော့လိုက်မယ်ခွန်လောက်ထိโอเคရပါပြီအဲပြီးလို့ရှိရင်တော့ဒီတစ်ခုကတော့ကျွန်တော်ဒီ valence ပေါ့နော် valence ကျွန်တော်တော့ရှော့မယ်တိုးမယ်နှစ်ခုရှိပါတယ်ရှော့လိုက်လို့ရှိရင်အဝါရောင်တန်းသွားပြီးတော့တိုးလိုက်လို့ရှိရင်ဖြူအောင်တန်းလာပါတယ်အဲကြတော့ကျွန်တော်တိုးပါမယ်ဒါကတော့ကိုပုံပုံမူတီးပြီးတော့ကျွန်တော်80ကျော်ထိတိုးမလား90ကျော်လောက်ပဲတိုးမလားဒါတော့ကိုရဲ့ပုံပုံမူတီးပြီးတော့ညှိချပါတော့โอเคဒါဆိုလို့ရှင်တော့အဆင်ပြေပြီပေါ့နော်69 90လောက်69ရပါတယ်ပြီးရင်တော့ drum ဆိုလို့နှိပ်လိုက်ပါ
ကျောင်းလေးမှာနေလဲလို့ပါဒါတော့မူရင်းပုံလေးဖြစ်ပြီးတော့ဒါလေးတော့ပြင်မိသားပုံလေးပေါ့နော်โอเคရပါပြီ။ဒီနေ့ညတော့ကျွန်တော်ဒီလောက်ပါပဲ။အဲကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတော့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။အမ်ပြီးရင်ကျွန်တော်ဒီကလေးကိုကျွန်တော်စေမယ်ပေါ့နော်စေလိုက်တော့ရပါပြီ။ပြီးလို့ရှိရင်ဒီဘက်မှာကျွန်တော်အပြောင်းလေး၃ယောက်ရှိပါသေးတယ်။အဲကောင်လေးနှိပ် copy setting ကိုသွားအမှန်ကြီးလေးပေးပြီးတော့ကျွန်တော်ဒီမှာတခြားပုံလေးတွေကိုလည်း copy paste လေးလုပ်လို့ရပါတယ်။စမှုနော်beast โอเคဒီညတော့ဒီလောက်ပါဗျအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့အောင်ပါခင်ဗျအားလုံးပဲ good night ပါဗျ